တို့ internship အတွက်ဆိုပြီးရုံးခန်းလေးတစ်သက်ရှိအဲ့မှာပါပြီးတော့လုပ်ရှင်လို့ APU ကရောဒါအကြောင်းပြီးတဲ့အခါမှာဘယ်လို support တွေရှိတယ် ဘယ်လို support လဲဆိုတော့အမှန်အတိုင်းပြောရရင်တော့အကုန်လုံးကတော့ចောင်းသားဖို့ပဲမတူတာ year 1 year 2 year 3ပြီးပဲတက်ရတဲ့သူရှိတယ်အဲ့လိုမျိုးဆိုရင် year 1 year 2တက်နေတဲ့ပြီးွားနဲ့ internship အတွက်ဆိုပြီးတို့6လတွေပြီးရရှိတယ်အဲ့တော့တင်မှာ internship ကိုပါတာကိုလိုက်ချကိုကိုလိုက်ချရတာရှိတယ်ဒါမှမဟုတ်လိုက်မချချင်လည်းအဲ့မှာတို့ internship အတွက်ဆိုပြီးရုံးခန်းလေးတစ်သက်ရှိအဲ့မှာပါပြီးတော့လုပ်ရှင်လို့အဲ့လိုမျိုးလေးလည်းရှိတယ်အဲ့နေရာမှာ internship ကောင်းသွားပြီဆိုရင်လည်းတရပြန်တက်တရပြီးရင်တော့ပွဲရပြီးတော့အခုနောက်ကောင်းတဲ့လုပ်ရှိမှသွားလုပ်ပေါ့တို့ internship အတွက်ဆိုပြီးရုံးခန်းလေးတစ်သက်ရှိအဲ့မှာပါပြီးတော့လုပ်ရှင်လို့ APU ကရောဒါအကြောင်းပြီးတဲ့အခါမှာဘယ်လို support တွေရှိတယ် ဘယ်လို support လဲဆိုတော့အမှန်အတိုင်းပြောရရင်တော့အကုန်လုံးကတော့ចောင်းသားဖို့ပဲမတူတာ year 1 year 2 year 3ပြီးပဲတက်ရတဲ့သူရှိတယ်အဲ့လိုမျိုးဆိုရင် year 1 year 2တက်နေတဲ့ပြီးွားနဲ့ internship အတွက်ဆိုပြီးတို့6လတွေပြီးရရှိတယ်အဲ့တော့တင်မှာ internship ကိုပါတာကိုလိုက်ချကိုကိုလိုက်ချရတာရှိတယ်ဒါမှမဟုတ်လိုက်မချချင်လည်းအဲ့မှာတို့ internship အတွက်ဆိုပြီးရုံးခန်းလေးတစ်သက်ရှိအဲ့မှာပါပြီးတော့လုပ်ရှင်လို့အဲ့လိုမျိုးလေးလည်းရှိတယ်အဲ့နေရာမှာ internship ကောင်းသွားပြီဆိုရင်လည်းတရပြန်တက်တရပြီးရင်တော့ပွဲရပြီးတော့အခုနောက်ကောင်းတဲ့လုပ်ရှိမှသွားလုပ်ပေါ့